အားလုံးပဲမင်္ဂလာပါ။ဒီနေ့ကောင်းတယ်မှာတော့ proposition အကြောင်းကိုပြပြပြီးတော့ပြဆိုတော့ဒီခေါက်ကောင်းတယ်ပဲ။အကောင်းတယ်ပဲ။ရှိပူရအဖြစ်ဘယ်လိုမျိုးခွင့်လို့ရလဲဆိုတာလေးကိုချမ်းပြီးတော့ပြတော့မယ်။ပထမဆုံးအနေနဲ့ကောင်းတယ်ပဲနဲ့အကောင်းတယ်ပဲဘယ်လိုခွင့်လို့သိရင်တော့ dictionary ကိုလမ်းကြည့်လိုက်အောင်ပါ။ဒါတော့ရွှေရှင်တယ်ပေါ့နော်။ Okay ပြီ။အပေါ်တရအင်္ဂလိပ်စာမှာဒီမှာဆမှာမရှိဘူးနော်။အင်္ဂလိပ်စာမှာကောင်းတယ်ပဲအကောင်းတယ်ပဲကိုဘယ်လို context နဲ့ပြောရဲဆိုတော့ဒီ video မှာပြပြပြတော့မယ်။ကျွန်တော်ငွေတော်နဲ့အလွတ်ချက်ခဲ့ရေအရေးပုံဆောင်ခဲ့ငွေပုံဆောင်ခဲ့တွေကများသောအားဖြင့် uncountable ဆိုပြီးတော့တတ်မှတ်ကြတယ်။မှန်ပါတယ်။ဒါပေမဲ့ level တွေမြင်လာတဲ့အခါမှာတရသေးတတ်မှတ်လိုက်တာဟာမားနေမျိုးရှိ။အရင်ဆုံးကျွန်တော်ပြရမယ်ဆိုရင် coffee။ coffee ဒီ now Cambridge English Dictionary ရဆိုရင် countable ရောအကောင့်တွေရောရပါတယ်။ That's right. So Cambridge Dictionary မှာတွေ့ကြည့်လိုက်မယ်ဆိုရင် shoe.or c ဆိုပြီးတော့ဒီလိုလေးပေါ်နေပါမယ်။ဒါကြောင့်မလို့သူဒီ countable လက်မှာတော့ uncountable လက်မှာမှာ။ဒါမျိုး coffee ရဲ့အရေးဆိုပေမဲ့ okay လို့မရလား။အဲ့လိုမရတော့ဟုတ်ရပါတယ်။ဥပမာအဖြစ် shall we go for a coffee? အဲ့လိုမျိုးပြောလို့ရပါတယ်။ a coffee ဆိုတာဒီဒီညမှာ a cup of coffee လို့ပြောတာပါ။ဘာဖြစ်လို့ cup မထည့်ရလဲ။coffee ရရှိလို့ရလားဟုတ်ပါရပါတယ် milk အစင် milk လေးရအောင်မရပါ milk ဒီလုံးက uncountable noun ဖြစ်စက် milk ကိုကျွန်တော်တို့ငွေတော့မတည်တိုင်းပဲအရှိရှိမလို့သူတို့ရှိတော့လို့တတ်မှတ်ရခက်တယ်ဒါသူ glass လေးထည့်လိုက်မယ်အဲဒီလိုမျိုးနဲ့ပဲရှိတော့လို့ရပါတယ်ဒီလိုမျိုးရမှာပဲမှန်ပါတယ် milk ဒီ coffee လိုမျိုး light လို့မရပါဘူးCan we have a milk? So that's the thing I want to say. I want to say that it's a fruit. Fruit. I want to say that it's a fruit. Okay, fruit. Countable is a fruit. My name is fruit. Countable or uncountable. It's a good one. But I mean, dictionary you who knows that I'm sorry.fruit ဒီ uncountable နေရာနဲ့သုံးနေရများပါတယ် fruit ကို as type သုံးနေနေရဆိုတာ dictionary တခုမှာရှာပါကျွန်တော်ဥမာတခုပြမယ်ဒီမှာဆိုရင်ဒီ Cambridge dictionary မှာဆိုရင် fruit ကိုပုံမှန် conversation တွေမှာပုံမှန်စာကြောင်းတွေမှာ fruit ကို as type သုံးတာ countable နေနဲ့သုံးတဲ့စာကြောင်းတွေရှာပါတယ်သူကတော့ uncountable ကို countable ကိုရရလို့ပြောထားပြီးမယ်ဆိုတော့ဘာဖြစ်လို့လဲဆိုတော့ဒေချာစမ်းစမ်းကြည့်လိုက်အဲ့ fruit ကိုကျောင်းသားတယောက်ကိုမေးဟုတ်ပြီ can weမတော် fruit ကိုရှည်ထွက်လို့ရတာရတယ်ចောင်းသားဘူးလို့ပြောတယ်ဆရာရတယ်ပန်းတီးတစ်လုံးနှလုံးကောင်းလုံးဟုတ်ပြီဒါဆိုရင်ចောင်းသားတွေ fruit ကိုရည်ထွက်နေရမို့သူဒီ apple ကိုရည်ထွက်တယ် 3 apples သူပြောว่า3 apple 4 of 3 apples 4 apples လို့ပြောပါတယ်သူဒီ fruit ကိုရည်ထွက်နေရမို့ဒါဆိုရင်နည်းနည်းသဘောပေါက်မယ်ကျွန်တော်တို့ fruit ဆိုတဲ့ common word တစ်ခုကိုကြောင့်ရည်ထွက်နေရမို့ဘူးသူတကယ်ရှိတော့နေရတဲ့ apples ဒါကြောင့်မလို့ apple ဒီ countable ဖြစ်သွားတယ်။ဒါကြောင့်မလို့ကျွန်တော်တို့ဒီဟို English စာဖတ်စာလို့ချုပ်မှာဆိုရင်သူ့ကို pieces of fruit နဲ့ပေါ့။ဘာဖြစ်လို့ဆိုတော့ fruit ကိုသူ uncountable နဲ့သုံးထားတယ်။ဒါကြောင့်မလို့သူ pieces နဲ့ပေါ့။ဒါကြောင့်မလို့ fruit နဲ့ apples မှာ countable uncountable ခွဲတဲ့ context ကိုနားလည်မယ်ဆိုရင်ကျွန်တော်တို့နေရာတော်များမှာသုံးလို့ရတယ်။နောက်တစ်ခုက money ။ကျွန်တော် money ကို money ရဲ့ရည်တွက်လို့မရဘူး။ဒါဘာဖြစ်လို့ရှိတော့လို့မရလဲ။ငယ်ငယ်စဉ်းစားမှုကျွန်တော်စဉ်းစားနေတယ်။ဒီလိုပြ။ခုန fruit နဲ့ apple နဲ့ကျွန်တော်ကြောင်းသားတစ်ယောက်ကိုမေးမယ်။ဟုတ်ပြီမြင်။ Can you count the money? ဘယ်ပြောလိုက်မလဲ။ကြောင်းသားသူပြောလိုက်။ $1, $2, $3, $5,000, $6,000 ချက်။မှန်တယ်။သူပြောရတဲ့အကောင်လုံးက money မဟုတ်။သူပြောရတဲ့အကောင်လုံးက currency ချက်။ dollars ။ဒါဒီရေးတွက်လို့ရတော့ကျွန်တော် as tell ခုနကမှ fruit မှာလို့ပဲ money ကိုကျွန်တော်တို့ as type ပြောလို့မရှိဘူး currency မှာတော့ as type ပြောလို့ရှိ furniture တောင်းတဲ့ကခုနပြောလို့ပဲ furniture ရည်ရွယ်လို့ရလာမယ်သူပြောလိမ့်မယ်သူပြောမြန်ဒီ3 chairs 5 tables 3 curtains 2 windows သူပြောနေမြန်ဒီ windows ဒါပေ3 windows 3 tables သူရည်တွက်နေရတဲ့ tables ကိုရည်တွက်နေ furniture ကိုရည်တွက်နေမဟုတ်ဒါကြောင့်မလို့ furniture ဒီuncountable noun ဖြစ်သွားမယ် money ဒီလည်း uncountable noun ဖြစ်သွား
တချို့စကားလုံးညာလုံးမဟုတ်ဘူးအဲ paper a paper စာရွက် paper ကိုကျွန်တော်မရည်တွက်လို့မရရည်လို့မရဆိုနှက်လို့ဘယ်လိုရည်မလဲဆိုကိစ္စပေါ့တဲ့ရွက်လို့ပြလိုက်တာ ਨੇ ကျွန်တော်ကအရှိလို့ထည့်ရတော့မယ်အရှိ top paper ဖြစ်သွားမယ်အတီရှိမကွန်တဖိုင်လို့အားကြောင့်လို့ဒီ paper ကိုရည်တွက်လို့မရဘူးအဲ့ paper ကျွန်တော်နှစ်ချမ်းတိတိကျကျဖြန်းလိုက်မှာဆိုရင်လည်းအရှိ top paper ဖြစ်နေတော့မယ်အကြောင်းလို့သူ့မှာလည်းတိကျကကနာမရှိလို့ကြောင့်မလို့သူဒီ uncountable လို့ကျွန်တော်တို့နားလည်အဖြစ်သုံးဒါပေမဲ့သူဒီဘာသာရပ်တစ်ခုဖြစ်သွားမယ် module တစ်ခုဖြစ်သွားမယ်ဆိုရင်ကြီးတွက်လို့ရပါဘူးပေါ့ကျွန်တော်တို့ဒီ paper ဘယ်နှခုသင်ရလဲတက္ကသိုလ်မှာဘယ်နှ paper ဘယ်နှခုသင်ရလဲကျွန်တော်ဒီတက္ကသိုလ်နောက်ဆုံးနှစ်မှာဆိုရင်လောက်ရတဲ့ paper ဒါဆိုရင်ကြီးလို့ရတယ် paper ဆိုတဲ့ context ကြီးစာရုပ်ကိုပြောတာမဟုတ်တော့ဘူးဘာသာစာအုပ်တအုပ်ပုံစံမျိုးဖြစ်သွားတယ်သူရခေါင်းစဉ်တစ်ခု topic တစ်ခုဖြစ်သွားတယ်ကျွန်တော်မလို့သူဒီကြီးတွက်လို့ရပါဘူးဒါကြောင့်မဆို context form ကိုတည်ပြီးတော့ countable လေးဖြစ်သွားပါမယ်။မြန်မာလိုပြောမှဆိုရင်အဲ့စကလုံးတော့အရင်ကိစ္စရည်တွက်လို့မရတဲ့ကိစ္စမဟုတ်ဘူး။အကုန်လုံးဒီရည်တွက်လို့ရတယ်။ဒါပေမဲ့ကျွန်တော်တို့အရှင်းမှသူ့အတွက်တီးတဲ့တစ်ခုခုတတ်မှတ်ပေးမှသူ့ကိုရည်တွက်လို့ရတဲ့ကိစ္စလို့အဲ့လိုမျိုးရှင်းပြရင်တော့ပုံပြီးတော့မြန်မာလိုရှင်းပြရင်တော့ပုံမြင်သွားလိမ့်မယ်လို့ထင်။ဒီစာတင်ရင်တော့ကျွန်တော်တို့ပုံမှန်ဖြစ်ကျွန်တော်တင်တော့ကလေးတွေပုံပြလိုက်တယ်။ပုံပြရတယ်ခုနပြောလို့ပေါ့ chicken ပေါ့ chicken သူတို့သုံးကောင်ရှိရပုံပြလိုက်တယ်။ဟုတ်ပြီသူတို့ကchicken တောင်းအောင် 3 chickens ဆိုပြီးတော့ပြောလိုက်။အဲတော့အကောင့်ဝိစားပြောတယ်။အသားကြကျွန်တော်တို့ကဒီ KFC ရပုံပြလိုက်တယ်။အဲကြရင်တော့ဒီ chat အကောင့်လိုက်ဆိုတော့ context ကပုံမှမရှိတော့။အဲ့ဒီစားပါဖြစ်လာတယ်ဆိုတော့ chicken ဝင် drumstick တော့အဲ့လိုစကားလုံးနဲ့တောင်းလိုက်ရတယ်။အဲ့လိုမျိုးပြောလိုက်မှဆိုရင်သူ့ရဲ့ခုနပြောတဲ့ chat ဆိုတဲ့ context ကပျောက်ပြီး uncountable ဖြစ်သွားတယ်။အဲ့ uncountable ကိုပြန်ပြီးတော့ရေးတပုတ်ကြတော့ piece နဲ့တောင်းတယ်။uncountable နဲ့ countable ကတော့လေးလာတယ်မကုန်ပါဘူးငါကပြောလို့နေရာဒေသပုံမူတည်ပြီးတော့ကွဲနေဟိုင်လည်းရှိရဲကျွန်တော်တို့မထင်ထားတဲ့ဟာရလည်း countable ဖြစ်နေမှာရှိဘူးအဓိကကျွန်တော်တို့အားကိုးပေါ်တော့ dictionary ကောင်းကောင်းရှာမသိရင်တော့ dictionary မှာလှမ်းကြည့်အောင်ပဲဒီမျိုးလေးပဲ dictionary မှာ countable uncountable ကိုဒီ issue နဲ့ C နဲ့ခွဲထားလိုက်ဟုတ်အားလုံးကျေးဇူးအများကြီးတင်ပါတယ်အကယ်၍ဒီဟာကိုကြည့်ပြီးတော့ game လေးဆွေးနွေးဆိုရင်တော့ဒီ link မှာရှိပါတယ်အဲ့ link မှာ game လို့ပြောပါလေဝင်ဆော့ပြီးတော့ဟုတ်လာမှမီလဲဆိုအဆန်လို့ရပါ။နောက်ပတ်ဒီမှာနောက်ဗီဒီယိုတစ်ခုနဲ့ပြန်လာခဲ့ပါမယ်။အားလုံးကျေးဇူးများတင်ပါတယ်။ Bye bye.